ဗျာအော်ဘုံဘယ်တော့ပြန်ထုံးမလဲဒီကပြန်ထုံးမှာဗျာဘုံပြန်ထိုးရင်အော်ဘုံ28ရက်ပဲဗျာအဲဆရာမပြောပြန်ဟုတ်တယ်ပြန်ချိန်တော့ဟိုတရင်ပြန်ကြပေးမယ်ဗျာမချိန်သေးဘူးကွာအခုလောရမို့28ရက်အတွင်းနဲ့တလအတွင်းမယ်အော်အဲ့ဒါကြော်ပိုင်းမရဘူးဗျာဒီပြတော့တလခွဲကြော်ခဲ့လို့အခုပြန်စစ်တော့သိမ့်မယ်အဆင်မပြေဘူးအဆင်မပြေတော့ဒီကွာ NDG စစ်ခဲ့တယ်သူနိုင်ငံတော်လဲလန်းအကြောင်းပြပြီးရမှကူလာတော့ထပ်စစ်ဖို့တည်းပါဟာဟဲ့လို့အပြီးတော့ရင်းတော့ဘွဲယူတော့ထိုးတယ်လေထိုးပြီးသားနှခါထိုးပြီးသားဒါမှတလခွဲကြာသွားတယ်အဲ့တော့ခုနေဟိုသားကိုဗစ်ဌာနလည်းမေးပြီအဲ့တော့အခုတော့ထပ်ထိုးဖို့လာတာဒါကဒီကဆရာမနဲ့ညံ့အောင်ပေါ့တလခွဲကြာသွားတမတော့မော်28နဲ့အဲ့တော့28ရက်တလအတွင်းမှာထိုးရမယ်ကြာကြော်သွားရင်စေတေသမဟာဝိဟာရမဆက်ဆက်မီဖြစ်သွားတယ်ဘုံကြီးဘုံကြီးအော်တော့မဟာဝိဟာရလက်နေအစ်မတကယ်အတက်ကြီးရရှေ့ရလွတ်ပြီးလို့မရဘူး။ဘုံဘုံကြီး။ဆက်ပါဆရာဟိုက်ပါပဲဗျာ။ပုံပြပါပါဗျာ။အော်ဖုံးပြီးသွားပြီလား။ဟုတ်ကဲ့။ဒါတော့တော့နေပါဦး။အော်ဖုံးပြင်မလာလို့မောလာလို့။ဘုံဘုံထိုးပြီးရင်အဲ့တော့။အော်ဖုံးထိုးပြီးသားပြီ။ထိုးပြီးသား။အဲ့တော့ခဏလေးထိုင်ခဏလေးထိုင်ပါဦးကဘာမှမဖြစ်ဘူး။ဟုတ်တယ်ဟုတ်တယ်။ဟိုတော့ဖုံးတာသူဒီဆေးရဲ့ effective အဲ့တော့အဲ့တော့ဆိုဒီမှာ30ရက်နေထိုးမယ်တဲ့။ဟုတ်တယ်နော်။30ရက်။အဲ့တော့28ရက်အတွင်းဖြစ်သွားပြီပေါ့။ဟုတ်ကဲ့ဆရာမ။ဘာမလို့ပါ30ရက်နေကြွမယ်ဒီလိုပြန်ကြွမယ်ဗျာ30ရက်နေတော့ဒီလာတဲ့ဒီလာဒီလာတဲ့ပေါ့ဟိုဘောင်6လပိုင်း10လပိုင်းမကူရင်ပေါ့6လပိုင်းနဲ့တင်မတင်မတင်မ6လပိုင်း30ရက်နေပေါ့6လပိုင်း30ရက်ဆိုဝေးပြီလားအဲ့ဘုံဘွားလား28ရက်တောင်ချမ်းမယ်လေဘုံက28ရက်အတွင်းဖြစ်ပါပြီလေဗျာ28ရက်ဆိုရင်6လပိုင်း6ရက်ကြာတယ်အေးပေါ့နောက်နောက်နည်းနည်းစောထားတာပေါ့စောထားအဲ့အတွင်းကိုဖြစ်အောင်တင်မတင်မတမတမတမဘာဘယ်နဲ့30ရက်နေ30ရက်နေအလုံးစီရတော့တန်ခါမရဘုရား30ရက်နေထထိုးရမှာပါဘုရားဒုတိယအကြိမ်နှစ်ကြိမ်ပြည့်မှဒီဗက်ဆင်းကပြည့်စုံတာပါဘုရားဟုတ်ပြီဟုတ်ပြီတမတမဟောမာဘီအခုမြင်တွေ့တဲ့အတိုင်းပဲဘုရားဆက်ပါရင်ကတော့ဒီမှာဘုရားကျက်ဖြစ်တာရဲ့အဲ့ဘာဖြစ်နေလို့အကြောင်းတော့ဒီမှာ30ရက်နေထိုးပါလို့ကြိတ်ပြပါဘူးနော်ကြည့်ရပါမယ်ဗျာ။ဒီကဒီမှာဆိုတော့ဟိုဘုရားကဒီမှာတာရဲ့ဘုရားကနေကြောင်းပေါ်ဘုံဘုံနဲ့အကျက်တက်ဖြစ်နေတယ်ကျွန်တော်ပြောချင်တယ်။အင်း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 ရရရဘုံတိ့။ဟိုမှာလည်းတော့တကယ်လို့ဘုရားကျောင်းလည်းဟိုမှာကျောင်းဖြစ်လို့ရှိရင်ဘုရားကဘုရားဖုံးပြောပြတာအားလုံးပဲ။ကောင်းကောင်းဖုံးလက်ထူးမယ်နော်။အင်းအင်းအင်းခုဆိုရင်မြင်တွေ့ရတယ်မှာပဲ။ဒါလှူရှာမှုတစ်ခုအနေနဲ့အားလုံးနဲ့စနစ်တကျအကုန်လုံးလုပ်ပေးနေပါလေ။ဟာမှော်ပြီးမှဦးဇင်းတို့သတ်တော်ဥစုကနေပြီးတော့ဒီကိစ္စကိုအဲဆောင်ရွက်ထားပါ။ရန်ကုန်တိုင်းထဲမှာအများဆုံးဖြစ်တဲ့မင်္ဂလာတုံနဲ့မှော်ပြီးဟာကိုဗစ်ရောဂါအပြင်းထန်ဆုံးလူနာတွေ့ရှိဆုံးမှာပဲတဲ့။တော့အခုလာရောက်ပြီးရမယ်ထိုးကြတယ်။ဒါအကုန်လုံးကတော့အများနဲ့ဆိုတော့ရှိနေမှာပါ။ကုလဆရာတော်ကြီးနဲ့ဒီလူတွေလည်းတွဲမှာဖွင့်နှံပေးနေပါတယ်ဆရာတော်ကြီးလည်းလာကြပါတယ်ဒါအခုပြင်းမြန်ရဲ့အတိုင်းပါပဲကျောင်းတော်ဟမ်သူထိုးရမှာခဏမထိုးခင်မှာလိုက်မှတ်တမ်းလေးပြင်းနေတာစီနီယာများသေးလားစီနီယာများအလုံးအပြားသွားထိုးမှာခဏလေးတော့ဦးစင်းပြန်စစ်ရမှာဦးစင်းရေးစစ်ပြီးထိုးပြီးလားအဲ့ဒါလေးကိုပြန်ပြီးတော့ပြပြန်စစ်မှာအခုဆရာမနဲ့ဒီတောင်းငါဆရာမနဲ့လည်းတိုင်ငင်ထားတယ်မြို့နဲ့ကမ္ဘာမှာတန်းတန်းဘာကမှတာဖြန့်နေဒါတော့စည်ရင်ယူနေကြတာပါအဲလူအမှုတော့အများကြီးရှိမှာပါလူမြင်တွေ့ရတဲ့အတိုင်းသူဘီတူတော့လှုပ်နေကြပါတယ်မမေဆိုတော်ကောင်းပေါင်းတို့နိုင်ငံလုံးမှာကိုဗစ်ဆေးရမဖြစ်မနေထိုးစင်ပါတယ်အကြောင်းတရား၄ပါးရှိပါကိုဗစ်ဆေးထိုးခြင်းဟာမထိုးတဲ့သူတွေလုံခြုံမှုရှိတယ်လို့ပထမပြောမှဖြစ်တယ်လို့ထိုးပြီးတဲ့သူတွေဟာဖေးုံတက်မယ်ဆိုရင်တော့ကျမကြီးလုံခြုံမှုရှိနေတယ်အချက်၄ချက်ရှိပါတယ်မထိုးတဲ့သူရဲ့ထိုးထားတဲ့သူရဲ့အာသာချက်၄မျိုးရှိပါတယ်နောက်ဆုံးယောဂဖြစ်လာရင်ဖြစ်လာရောဂါဟုတ်မသိတဲ့ဘိုင်းအပြင်အခုစားကအယ်ဖာ၄ဒယ်တာ၄ဆိုသလိုဘီတာ၄ဆိုလို့မြန်မာနိုင်ငံမှာတော့အခုဒယ်တာလို့ပြောနေတာအိန္ဒိယလာလို့ပဲပြောမှာပါဘရာဇီးဘက်မှာဆိုရင်ဘီတာလို့ခေါ်ပြီးတော့အင်္ဂလန်မှာတော့အဖာလို့ခေါ်ပါ
တုတ်တာမျိုးသက်ဖြစ်တဲ့နောက်ထပ်ကိုဗစ် -19 ရဲ့တောင်းလဲလာတာဒီကိုအခုလို့လုံနေတာတွေ့ရပါတယ်ဆရာတွေလည်းလာပြီးထိုးနေကြပါတယ်ဒီမှာတော့ကျမကြီးတို့အဓိကလုပ်ပါတယ်ဒါကြောင့်သူမြင်တွေ့တဲ့အတိုင်းနည်းနည်းတော့အဲလူတွေကဆရာဒီမှာ30နေပြီဘုရားပိုင်းမကြဘူးအေးပါဆယ်လာပိုင်းနဲ့သွားမှာပေါ့အဲ၈လပိုင်းနဲ့မှာ၈လအင်းဘာဘာ၈လ၈လပိုင်းနဲ့မှာတင်မတင်မတင်မ၈လမှာတင်မတင်မဘုရားတရားကုန်တာနေတင်မတင်မအားလုံးတော့သူကသတင်းပို့မှာပါဗျာကြံနေတာအဲခက်မှာပါငကြိမ်ထိုးရအောင်တင်မတင်မပေါ်မှာပြီအဲဦးစင်းနေနဲ့အခုဒါလိုက်ရန်ပြီးတော့ပထမဆုံးအချိန်မှတ်တမ်းတင်နေပါဦးစင်းလက်တော်ကိုသိကြအောင်ဆက်လက်ပြီးတော့လှုပ်ဆောင်သွားမှာဖြစ်ပါတယ်ကျွန်တော်မရင်းနဲ့ဒူတာဦးစင်းတို့ကားပါပြန်ဆက်လက်ပြီးတော့ဆွေးနွေးတော့ပါမယ်။ဒါပထမဆုံးအချိန်အဲဦးဇင်းတို့ဒီရန်ကုန်တိုင်းမြောက်ပိုင်းခရိုင်ဆက်တော်ဦးစုဒီနေ့မှရှိတဲ့ရွာတွေအားလုံးကိုအဲစစ်စစ်ပြီးနေတာပါ။ဒါကြောင့်ဒါဆေးစထုတ်နေပြီလို့တင်ပြပြီးတော့အလုံးကျမှချမ်းသာပါ။အေးရွှေရမှာမဟုတ်ဘူးတို့ထင်မှလူရှိတယ်လို့ပြောတာရှိလို့ရတယ်။ဒီမှာပြောရှိလို့ရတယ်။အခုလည်းဖြစ်သွားမယ်။ဟဲ့ဗျာဒီကောင်းတော့